มิงลาแมนเคมาเชนในปีนี้มูลิวตานในสลาบิดาญูจามุซิธานามาแล้วท่านนักสัตว์เลี้ยงคนนี้ออกกำลังนักสัตว์เนี่ยนี่มันน่ากลัวนายเชนทุบยันเนี่ยมูลิวตาตระเตรียมก็เตรียมว่าไม่เชนที่กันนี้มันเนี่ยชาวนายก็เชนแต่ถ้าอยากช่วยเรื่องอันนี้ส่งผู้เชี่ยวญาติมาในปีนี้เนี่ยช่างงมือรู้มานักสัตว์เลี้ยงดีกว่าเสียคนนักสัตว์งานดีกว่าฟาร์มไฮซีเนี่ยมันเดลี่มีมานักสัตว์คนเนี่ยดีกว่าเสียชิสัตว์ดีกว่าฟาร์มไฮโดพิจารณาเลยဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုတို့မှာဖန်ရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်တင့်တင့်မှာတိမ်ထူထန်နေပါတယ်မြန်မာနိုင်ငံပုံမှာကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တို့မှာမိုးဒိန်တော်များပြတ်တုံးလျက်ရှိပြီးကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်တင့်တင့်မှာတိမ်ထူထန်နေရကိုတွေ့ရပါတယ်ဘင်္ဂလားပင်လယ်အော်အချိန်ဒီမှာဒီကနေ့မနက်မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွားကြများအရာအိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်နဲ့ရှစ်နယ်ဆက်စပ်လျက်ရှိတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့မှဖြစ်ပေါ်နေတဲ့လေပြာနဲ့ယုံဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြာနဲ့ယုံဟာအနောက်ဘက်သို့ရွေ့လျားနိုင်ပြီးအိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်ကိုဖျက်ချနိုင်တယ်လို့ခန့်မှန်းရပါတယ်။ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှမုတ်တုံလေးအားအတင်းတင်းရှိနေပါတယ်။မြမပင်လေပြမလိုင်းတင်တင်ရှိပါမယ်လိုင်းမြမကဲဥရန်တရှောင်းနဲ့ကံလုံပင်လေပြတို့မှာ6ပေမှာ10ပေကရှိနိုင်ပါတယ်ဒီကနေ့ညနေထိခံမှန်းချက်များအနေနဲ့ကတော့စကိုင်းတဲ့ဒေသကြီးအောက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာချက်ချင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာစိတ်စိတ်နဲ့စကိုင်းတဲ့ဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်နေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းနဲ့ရှေးပိုင်းပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရော်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာနှံ့ပြားမိုးထစ်ချုံရွာပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ရှမ်းပြည်နယ်ရှေးပိုင်းတို့မှာနေရာကွက်ပြီးမွချီနိုင်ပါတယ်နေပြည်တော်နဲ့နေတော်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတင့်တင့်ထစ်ချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ38 degree Celsius 88 degree Fahrenheit ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေချင်းမိုးလေဝသအခြေအနေခန့်မှန်းချက်မှာလေမိုးတင့်တင့်ထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ29 degree Celsius 84 degree Fahrenheit ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေချင်းမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်။အမြင့်ဆုံးပူချိန်မှာ36 degree Celsius 68 degree Fahrenheit ရှိနိုင်ပါတယ်။နောက်နေ့အတွက်ခံမှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းရခိုင်ပြည်နယ်နေပြည်တော်ရှမ်းပြည်နယ်ပဲခူးတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပူလာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။